မင်္ဂလာနက်နက်ခင်ပါရှင်။နေပြည်တော်မိုးလင်ဝသနဲ့ဇလာဗေဒါညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်မတ်လ6ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလင်ဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်တိုက်ထွန်ရရှိခဲ့တဲ့အနိုင်ဆုံးပူချိန်များမှာနေပြည်တော်မှာ15ဒီဂရီစင်တီဂရိတ်59ဒီဂရီဖာရန်ဟိုက်၊ရန်ကုန်မြို့မှာ19ဒီဂရီစင်တီဂရိတ်66ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ27ဒီဂရီစင်တီဂရိတ်80ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုးစားမှဖမ်းအောင်ရရှိတဲ့ပုံအရာမင်္ဂလာပင်လယ်တောင်ပိုင်းမှာတိမ်တင်းတင်းဖြစ်တွန်းနေပြီ။ကပ်ပလီပင်လယ်ပြင်မှာတိမ်နေငယ်ဖြစ်တွန်းကကျမင်္ဂလာပင်လယ်မှာတိမ်ခင်းစင်တလောက်ရှိနေပါတယ်။မြန်မာနိုင်ငံပုံမှာကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်တင်းတင်းမှာတိမ်တူထန်နေပြီ။ကြံဒေသတွေမှာတိမ်ခင်းစင်တလောက်ရှိနေပါတယ်။မင်္ဂလာပင်လယ်အချိန်ဒီမှာမင်္ဂလာပင်လယ်တောင်ပိုင်းမှာတိမ်တင်းတင်းဖြစ်တွန်းနေပြီ။ကပ်လီပင်လယ်ပြင်မှာတိမ်နေငယ်ဖြစ်တော့ကကျမင်္ဂလာပင်လယ်အောင်မှာအများအပြားတာယာနေပါတယ်။မြမပင်လယ်ပြင်မှာလိုင်းတင်တယ်ရှိပါမယ်။လိုင်းမြမမြမကံဝင်တက်ရှောင်းနေကံလုံပင်လယ်ပြင်တို့မှာ၄ပေမှာ9ပေကန်ရှိနိုင်ပါတယ်။ဒီကနေ့ညနေထိခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းနယ်ဒေသကြီးအထက်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထချုံရပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းဒေသကြီး၊စကိုင်းတိုင်းဒေသကြီးအောက်ပိုင်း၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မော်ပြည်နယ်တို့မှာတိမ်တင်းတင်းဖြစ်တော်မူ။မကွေးတိုင်းဒေသကြီး၊နေပြည်တော်၊ရှမ်းပြည်နယ်တောင်ပိုင်းနဲ့ရှေ့ပိုင်း၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီး၊အေရရီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာအများအပြားတာယာပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုင်းအတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားတာယာပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှန်ကုန်မြို့နယ်အနီးတစ်ဝိုင်းအတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများအပြားတာယာပါမယ်။အမြင့်ဆုံးမူချိန်မှာ39ဒီဂရီစင်တီဂရိတ်102ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုင်းအတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများအပြားတာယာပါမယ်။အမြင့်ဆုံးမူချိန်မှာ38ဒီဂရီစင်တီဂရိတ်100ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခမ်းမချက်အနေနဲ့ကတော့နေပြည်တော်ပဲခူးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေ့ပူချိန်များအနည်းငယ်တိုးလာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်